ဒါတော့မွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့ရွှေမြန်သီရိရပ်ကွက်မှာအကြံဖက်ခံမျိုးသမီးငယ်လေးတွေကိုလောင်ဖို့အတွက်ဖွင့်လှစ်ထားတဲ့မြေတားစုံစည်းရခဲ့ရမယ်ဖြစ်ပါတယ်။တီကရာကို2009ခုနှစ်ဇန်နဝါရီလ3ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပြီးအထူးသဖြင့်ကျန်းမာရေး၊လူအခွင့်အရေး၊အမျိုးသမီးနဲ့ကလေးသူငယ်ကာကွယ်စောင့်ရှောက်ရေးဆိုတဲ့ကောင်းစဉ်ကြီး၃ခုကိုအဓိကထားဆောင်ရွက်ပေးနေတယ်လို့မြေတားစုံစည်းရပ်ဖက်လူမှုအဖွဲ့စီဥက္ကဋ္ဌတော်တီတီနိုင်ကဆိုပါတယ်။မြေတားလေးနဲ့ဆူဆီးပြီးတော့ဒီနေရာမှာဆူဆီးပြီးတော့ဘဝပြီးအချင်းချင်းတွေကိုလက်တွဲပြီးတော့ကူညီဆောင်ရွက်သွားမယ်ဆိုတဲ့ဒီရွေးချက်နဲ့ဒီနေ့တို့ဒီကဒီမြေတားဆူဆီးကိုစတင်ခဲ့တယ်အခုဆိုရင်ထိုကေဟာမှာမရိုင်းမှုကျူးလွန်ခံရတဲ့အမျိုးသမီးငယ်လေးတွေအိမ်တွင်းအကြံဖက်ခံရတဲ့အမျိုးသမီးလေးတွေနဲ့အိုက်ဆိုင်ဝီပိုးကူးစက်ခံရတဲ့ကလေးငယ်တွေကိုအတိတ်ကအကူအညီဆောက်ရှောက်ပေးနေတယ်လို့သူမဆိုပါတယ်ထိုကေဟာကိုရောက်ရှိနေတဲ့ဦးလေးအရင်ရဲ့မရင်ကျိတ်ချင်းခံခဲ့ရပြီးအသက်14နှစ်နဲ့ကလေးမွေးခဲ့ရတဲ့အမျိုးသမီးငယ်လေးတဦးဟာနောက်ထပ်အမျိုးသမီးငယ်လေးတွေမိမိလိုဘဝမျိုးအဖြစ်မခံရလေအောင်ဘယ်သူကမှအယုံမလွယ်ဖို့အမျိုးသမီးငယ်လေးတွေကိုတရိပ်ပေးခဲ့ပါတယ်။မြေတားဆောင်စီရကေဟာလေးရေရှည်ဆက်သွားနိုင်ဖို့အတွက်ဘယ်လိုမျိုးလှောက်ဆောင်ရမလဲဆိုတာကိုလည်းတော်တီတီနွယ်ကအခုလိုပြောပြထားပါတယ်။ကိုဗစ်ဆန်နဲ့ပူလောပါတယ်တင်းနေတို့စီမှာခမင်းချက်တင်းရှုတာရှိတယ်တင်းနန်းနေရှိရင်အဖွဲတွေကတင်းနန်းနေလို့ရင်တင်းနေတို့ကိုအဖွဲကိုငှားတယ်ငှားရင်အဲ့ဒီဟာရတဲ့အမြင့်ဝင်တဲ့တင်းနေတို့ကဒီကလေးကိုကျွေးမိတာရှိတယ်ဒရိုင်းအင်စတာငှားဖို့အတွက်ဆိုရင်တော့တင်းနေကအမျိုးသားပင်စင်ပစ္စံရှိတယ်အမျိုးသားတက်ကောက်အဲ့ဒါဆိုတော့ပင်စင်ပစ္စံရှိတယ်အဲ့ဒီပင်စင်ပစ္စံနဲ့သမီးလေးနဲ့သမီးလေးနဲ့တင်းနေနဲ့ပေါင်းရင်တစ်လတစ်သိန်းလောက်ရတယ်တစ်သိန်းရတဲ့ဥစ္စာဆိုရင်တင်းနေတို့ကဒီအိမ်ကြီးငှားတာတစ်သိန်းရအောင်ခမင်းချက်တင်းကရတဲ့ပစ္စံတွေနဲ့ဒီနယ်ကိုကြည့်ရဲခမင်းချက်ကမရှိနေဘူးဆိုရင်တော့ဒီနယ်ကဘာလုပ်လဲဆိုတော့သင်္ဍန်းတွေဒီနယ်ခေါ်ရတယ်။တောင်းရင်ဒီနယ်ကပါလီယံရတယ်။ပါလီယံဆိုရင်ဒီနယ်အဲ့ဒီပါလီယံပစ္စံလေးတွေကိုစုထားတယ်။စုရင်ဒီကလေးတွေအတွက်တလားကို3000ချင်း3000 5000ဆိုတာအလုံးလေးကြီးတယ်မြေတားဆောင်စီရကေဟာမှာဆိုရင်တက်ငံမတိုင်းမှုကြောင့်ကိုဝန်ရရှိပြီးရောက်ရှိလာတဲ့အမျိုးသမီးငယ်လေးတွေကလေးမွေးပြီးစိတ်ငြိမ်းမသာဖြစ်ရှိနေတဲ့အမျိုးသမီးငယ်လေးတွေရှိနေပြီးထိုအမျိုးသမီးလေးတွေရဲ့ဘဝလုံခြုံရေးအတွက်ထိုကေဟာမှာခေါလုံခွင့်ပေးထားပြီးအလောက်အကန့်ခွင့်လန်းရရှိဖို့အတွက်ကိုပါဆောင်ရွက်ပေးနေတယ်လို့သိရပါတယ်